ဒီကစမ်းတယ်လေစမ်းတယ်ဆိုတာဆက်ကတော့အဲဟာတာပါပဲဒါပေမဲ့ဘာဝင်တဲ့တေးဥဆောင်တွေကတော့ဒါဒီကိုစမ်းတာပေါ့နော်တေးဥဆောင်တွေဆိုလို့ရှိရင်တော့ဒါကျွန်တော်ပါမယ်ဟိုကိုကျော်ဘုမေမောကိုမောနော်ပါမယ်ဒါမင်းသမီးတွေကတော့မိုင်းဆိုင်ရဲ့ဒါဟုတ်ဟုတ်အဓိကတော့ဒီကဇက်ကိုကစမ်းတာပေါ့နော်ကျွန်တော်ဟိုအမြင်အရပြောရရင်တော့ဒါအဓိကပြည်သက်အရင်စိတ်ဝင်စားမယ်ကျွန်တော်ရုံမရောက်လာတဲ့ချိန်ကျရင်လည်းအရန်ကြိုက်မယ်အရန်လည်းရည်ရမယ်ဟုတ်ကဲ့တော့အတားမဟုတ်ဘူးဆိုရင်လည်းအားလုံးကဒါလူပညာလောကသားတွေပါပဲအဲ့လိုဆိုတော့အားလုံးကတကယ်ဆရာကြီးတွေပါပဲเนาะဟိုကင်မရာနဲ့စိတ်နဲ့တူတော့တရားမတော်မပါပါဘူးအားလုံးဆရာကြီးတွေပါပဲဟုတ်ကဲ့ကိုယ်ပြုပုံမြင်တွေ့ရမယ်ဒီကောင်ပေးတယ်အဲဒီကောင်မှာတော့ချစ်လွန်းသူဆိုတဲ့ကာရီတာနဲ့ပေါ့သူကပုံစံရောကြံ့ကြံ့ပဲအဲရော့ကာလူလူစတိုင်နဲ့ဒါပေမဲ့ကောင်မလေးဆိုတော့အရန်ချစ်တယ်အရန်ချစ်တာပေါ့နော်ချစ်ပြီးတော့အဲခွဲအဲပဲခွဲရသလိုရှိရင်လည်းအဲ့လိုမျက်ရည်နဲ့မျက်ခွတ်အဲအဲ့လိုပုံစံနောက်ပြီးတော့ sorry အဲ့လိုပုံစံကြီးကကြာကြာရပါးကြီးပဲရိုက်ခံရတာအဲအဲအဲ့လိုပုံစံမျိုးကြီးလည်းရှိတယ်ပေါ့နော်ပြီးလို့ရှိရင်အဲ့လိုကြာကြာရပုံစံနဲ့ပို့ကိုလည်းဇွဲဇွဲကြိုးတွေခြားတတ်သေးအဲအဲ့လိုပုံစံကိုကျော်ကတော့သူကစောကြည့်ပဲအဲအဲ့လိုခိုင်တာမျိုးနေပေါ့ဘယ်လိုဆိုတော့ကျွန်တော်ဒါမိုင်းဆန်းတို့ဒါဟိုဆက်တယ်ပေါ့ဖြစ်တယ်ထပ်ပေါ့ဆိုပေါ့နော်သူတို့နေတော့အဆုံးတော့မပါတော့မပါသေးဘူးရဟိုတော့ဆရာကကျွန်တော်ရဲ့ကုကျော်ရဲ့အချမ်းလေးပဲတော့ဆရာရိုက်နေရသေးတာဟုတ်ဒီကတော့အန်တာတိန်မန့်ပါပဲမက်ဆေ့ချ်ရလို့တော့တွေ့လို့တော့မရှိပါဘူးဒါပေမဲ့အဲ့လိုမျိုးပေါ့ဟိုကောင်းမလေးတယောက်တွေ့နေပေါ့နော်အဲ့လိုကိုကိုတတ်တည်ရတော့တဲ့ဒီအဲ့လိုပြောညာနဲ့ယောက်ျားတယောက်တော့မဖြစ်သင့်ဘူးပေါ့အဲအဲ့ဒီဟာဒီတော့ပါတာပေါ့အဲအဲ့လိုမျိုးပါကဲဒီမေးပွဲကဒီကုန်းတိုင်းလေးနဲ့ဒီကျပါတယ်။ကဲဒီမေးပွဲတော့၃လပိုင်းကြာရင်တော့ဒီမေးပွဲရှိရတော့ကြာတာပဲ။ဟုတ်ကဲ့။ရင်ခုံလားဆိုထူးထူးတော့မခုံပါဘူးဒီလိုပါပဲ။ဒါကျွန်တော်ခုနပြောသလိုပါပဲ။အားလုံးကလူပညာလောကသားတွေပဲ။ဒါမစိမ့်တော့မစိမ့်ကြဘူးပေါ့နော်။ကျွန်တော်ပွဲလန်းတမင်လေးဆိုလို့ရှိရင်လည်းဒါတွေးကြတာပဲ။နောက်တစ်ခုဒီထပ်ပေါ်ဆိုဆိုလို့ရှိရင်လည်းကျွန်တော်ရင်တော့အများနဲ့ဆိုတော့ညက်ဖြစ်တယ်။ဟုတ်ကဲ့အကုန်လုံးကဒါရင်းနှီးပြီးသားအော်လင်းလင်းတော့ဘောနော်ဟုတ်ကဲ့ကျွန်တော်ခုနှစ်လပိုင်းဆိုလို့ရှိရင်ဒါထိုက်တာကုတောင်းတန်းရိုက်မယ်ဘောနော်ဟိုရေခဲတော့မှကျွန်တော်ရိုက်ဖို့ရှိတယ်နောက်တခြားတခြားသောဆက်တွေဆိုလို့ရှိရင်လည်းကျွန်တော်အရင်ဘုံမရိုက်တဲ့ဆက်တွေမျိုးနဲ့မတူဘဲနဲ့အများကြီးမကွဲတော့မှဗျာပုံစံနည်းနည်းလေးနည်းနည်းလေးစီချိန်ချင်းချိန်ချင်းပြီးတော့ကျွန်တော်စိတ်ကြိုက်ဘောနော်ချိန်တော့ရှိတယ်ဟုတ်ကဲ့အဲ့တော့ဒါတကယ်ကိုလူယူစရာပါပဲလူယူစရာပါပဲဆိုတာကျွန်တော်တရုတ်ဆောင်နေရဆိုတာလေဒါလူလောကထဲမှာပေါ့နော်လှူရှားနေကြတဲ့သူတွေရဲ့ပုံစံတိုင်းပဲကျွန်တော်ပြန်ပြန်ပြီးတော့တရုတ်ဆောင်လာတာကျွန်တော်ချင်းကောင်ကာရီတာဆိုလို့ရှိရင်လည်းဒီသဘောပဲအဲ့လိုမျိုးပဲပေါ့အဲ့တော့အဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဘူသူရယူစရာတွေအတွေ့အကြုံယူစရာတွေအများကြီးရှိတယ်ကျွန်တော်လေးလာမှာဟုတ်ကဲ့တေဂျာရဇကာဆမ်းမီလေးသိအောင်လားနောက်ပြီးတော့ဘလိုအိုက်ဒီအစ်စ်တွေလည်းမြည်ရမှာပေါ့ဟုတ်ကဲ့အဂျီဘီဒီပေါ့ဘလိုလက်ခံလားပြရော်လေ LGBT ပေါ့ဘယ်လိုလက်ခံတာလဲချိုးရလဲဘယ်လိုလဲဒီလိုရှိတယ်ဒီတော့အကောင်းမြင်တာလည်းရှိတာပါလေအာဒါဒီဘက်ခင်မှာတော့အဲ့ဒါတွေကတိတ်ပြီးတော့မရှိတော့ပါဘူးသိရမလားအားလုံးကဒါတကဘာလုံးကလည်းအများကြီးပေါ်ဖြစ်တာပဲလေထွေထူးမရှိပါဘူးထွေထူးတော့မရှိပါဘူးဗျအဲဒီကားလေးကိုကျွန်တော်တို့အကောင်းဆုံးဖြစ်အောင်ဖန်တီးပါမယ်ကြိုးစားပါမယ်လို့ပြောချင်ပါတယ်ဒါပြီး2019ပြည့်တဲ့အတွက်ဗားရင်းများချပြောင်းရှိတယ်ကျွန်တော်အရင်တော့ဆိုလို့ရှိရင်တော့ဟိုဘယ်လိုပြောရမလဲချိုးဆက်လေးဆိုလို့ရှိရင်နည်းနည်းလေးတိတ်မြိုက်ချင်တာလေးတော့ရှိတယ်ဒါပေမဲ့အဲ့လို producer စိတ်ကြိုက်တော့လည်းကောင်းအကြောင်းအကြောင်းအကြောင်းတော့လည်းကောင်းရဲရလေးတော့ရှိတယ်ဘောနော်ဒီ19ထဲမှာတော့ကျွန်တော်တို့စိတ်ကြိုက်ဘောနော်အဲ့လိုဇက်တီကိုပဲဖန်တီးသွားဖို့ရှိပါတယ်အဲ့လိုတော့မပါပါဘူးအမေရိကန်ဟိုပါဗျာဟိုဘယ်လိုပြောမလဲအဲ့လိုနည်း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 လေးစီပါသွားလीလို့ရှိမှာပေါ့ကျွန်တော်လည်းအပြင်မှာနောက်ပြောင်နေတာဆိုတော့လေကားရတဲ့ခံမကြရင်လည်းရောင်ရောင်ပြီးပါသွားတာတွေရှိတယ်ဟော